Hi အားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာဒီနေ့ဩဂလ23ရက်နေ့လည်ခင်တရင်နေနေပေါ့နော်ကျွန်တော်ဘောမာရီဗီဒီယိုကိုပြပေးခြင်းပါနော်အဲ့တော့ဘောမာရက်ကွက်မှာဘလိုခရောက်ကြက်တွေဖြစ်နေလဲဆိုတော့ကျွန်တော်တို့ကြည့်လိုက်အောင်နော်ဟုတ်ကဲ့ရေဆုံးကျွန်တော်တို့ကြော်မြင့်ရဲ့ဗီဒီယိုသွားကြည့်လိုက်အောင်နော်အဲ့တော့တရုတ်တွေရဲ့ဒီအကူညီကိုလည်းသူကလိုချင်သေးတယ်တရုတ်တွေကိုလည်းစန့်ကျင်နေတယ်ဆိုတဲ့အခြေအနေကိုတွေ့ရပါမယ်နော်အဲ့တော့သူပြောပုံရဆိုရင်14နဲ့15ရက်ကြာထဲမှာနေပြည်တော်မှာလာဒီသူတို့တရုတ်ဘက်ကအကောင့်ကြီးကြီးတကောင်လာမဲ့အခြေအနေရှိရောနော်အဲ့ဒါနဲ့ပတ်သက်ပြီးတော့တရုတ်ရဲ့အခင်းချင်းကိုသူဘယ်လိုပြောထားလဲတစ်ချက်တော့ကြည့်လိုက်အောင်နော်ဟိုတခုခုမဟုတ်တခုခုပါဝင်ပတ်သက်နေမယ်လို့တရားရှိအရှိရင်ကျွန်တော်တရုတ်လည်းမေးမယ်အမေရိကန်လည်းမေးမယ်တရှိရှင်းလေးပဲဒါပေမဲ့အနည်းဆက်ဆုံးအဖြစ်နိုင်ဆုံးကိုကျွန်တော်ကောက်ချက်ဆွဲတဲ့ကောင်မှာသူရဲ့လက်ရချီအောင်မြင်နေရတယ်ကျွန်တော်တကယ်ရှိမေးပါအဲ့ကျွန်တော်နိုင်ငံသားတယောက်ပဲတာဝန်ဂျန်လစ်ကြောက်ကတာဝန်အဲ့ဒါကိုထမ်းဆောင်မှာကိုလို့အဲ့ဒါကိုမထမ်းဆောင်တော့ရင်သာကျွန်တော်ရဲ့သွေးတွေကမျိုးမဆက်တော့လို့ကျွန်တော်ထင်တယ်ရှင်းရှင်းလေးဒါယူလေးပြောတာနောက်တစ်ခုကဟိုဘာခေါ်လဲဆိုတော့အခုဘင်္ဂလားဒေ့ရှ်မှာဖြစ်တဲ့ဖြစ်စဉ်မျိုးဆိုရင်အမေရိကန်လက်ချက်ဆိုတာတမ်းပြီးပေါ်လာပြီခုဘာလို့ဆိုတော့တရုတ်ရဲ့ investment တွေအများကြီးအမှရှိတယ်ရှိတဲ့အခါဒုံးဆိုပြီးတော့ဒီငင်းကြိုင်းလိုပဲဆိုရှင်အောက်တင်လိုက်တဲ့အထိရှေ့ကစင်နာပြည့်ရတဲ့အထိပြီးတော့ခရစ်ယာန်နိုင်ငံပေါ်လာမဲ့ကိစ္စစသဖြင့်ဒီ process တွေအကုန်လုံးကအမေရိကန်လက်ရချီရတော့ပေါ်လာသွားပြီ။ကျွန်တော်သူများနိုင်ငံဖြစ်တာကိုတွေးရထိုးလိုက်သေးတယ်ကြားရတယ်။ပေါ်ရတဲ့ခါတရုတ်ကပုံဩစရာတနေရာပဲရှိတယ်။ဘင်္ဂလားဒေ့ရှ်မှာအမေရိကန်လူတွေဝင်သွားပြီဆိုရင်သူတရုတ်ကပုံဩရတော့မယ်တနေရာပဲရှိတယ်။ Here in here ဒီနေရာမှာဒီနိုင်ငံဘယ်လိုနေဖြစ်လာမလဲကျွန်တော်တို့မသိနိုင်။နော်အခုဒါကျွန်တော်တို့ရဲ့ဆိုရင်တရုတ်တွေရဲ့အကူအညီကိုတိတ်တခုလေးမျောလင့်နေတာပေါ့နော်။ဒီနေရာမှာတရုတ်နိုင်ငံကကျွန်တော်တို့ကိုကူညီမယ်။ဒီရှမ်းမြောက်လက်နက်ကိုင်ဖွဲ့တွေကိုရှင်းပြနောက်ပြန်ဆုတ်သွားအောင်လုပ်မယ်။ပြီးတော့ကိုလူတူတူတန်းတန်းနဲ့ကိုလူလိုသူလိုနေမယ်ဆိုရင်ကျွန်တော်တို့ကတရုတ်ကျေးဇူးတင်ကဲနော်သူတို့စပြီးတော့ပြောလာပြီပေါ့နော်အဲ့တော့ရှမ်းမြောက်ရဲ့ဒီညီနောင်သုံးဖော်ကိုတရုတ်ကသားစီခြင်းတောင်းမှရှိတယ်ပေါ့နော်အဲ့လိုပဲ ਨੇ ဒီဘက်ကစကားပြောလို့မရလိုက်ဟိုကောင်နဲ့ရှေ့တို့လာလိုက်စကားပြောလိုက်ရှေ့တို့လာလိုက်ဆိုတာကျွန်တော်တို့ချိန်ရလို့ဖြစ်နေငယ်တော့ဘာဖြစ်တယ်မလားတငယ်ချင်းတွေညာဖြစ်ကြတာရှိတယ်လေကျွန်တော်ညာဖြစ်ကြလက်ဝဲသတိထိုးရလို့ရှိရင်တယောက်ကလာပြီးတော့ညာဖြစ်တဲ့လူနှစ်ယောက်ကြားထဲမှာတယောက်ကလာပြီးတော့ခွဲသူလူနှစ်ယောက်တငယ်ချင်းတော်တော့နောက်ကနေချုပ်ထားတာလူရှင်ရောင်ပြတ်တယ်လေဟာခမခကိုကတော်တော့ကိုတိုင်ကျုပ်ခမတော်တော့ဆိုနောက်ကဒီလိုမျိုးဟာတာလေနောက်ကဒီဖတ်ထားပြီးတော့ဟာတော်တော့ခမတော်တော့ဆိုအေးငါလဲတော်မယ်မင်းလဲတော်တော့မတော်ရင်ငါဖိုက်ကြီးတော့မယ်ကွာဆိုတော့အဲ့လိုဖြစ်တယ်ခမကဘာလဲဆိုတော့ကူညီပေးသလိုနဲ့နောက်ကလာဖက်ပြီးတော့နောက်ကနေချုပ်ပြီးချနေလို့ဖြစ်နေတယ်အဲ့ဒါဆိုတော့ကျွန်တော်တို့ကရှင်းပြောရရင်တော့ရရလက်နဲ့ဆွဲကြရင်ပါပဲအဲ့လိုမဟုတ်ဘူးကူညီတာတကယ်မှန်နေဆိုရင်စိတ်စင်နေမှလည်းဆိုတည်တည်ချီချာပြတ်တာမပြတ်တာရင်တော့တန်တရာရှိပါတယ်တန်ရိုးလေးပဲကျွန်တော်ပြောတာအဲ့ဒါပဲအဲ့တော့ဒါလေးကကျွန်တော်ကြုံလို့ပြောတာအဲ့တော့တရုတ်ဘက်ကတော့သူ့ရဲ့မူဝါဒတွေသူ့ရဲ့ plan တွေကိုတော့နည်းနည်းကစားလိမ့်ပြီးတော့စတယ်မြင်ရတယ်နောက်တစ်ခုကဒီဘက်မှာသတင်းထွက်တယ်ကျွန်တော်လည်းမပြောဘဲနေရအခုတော့မပြောလို့မရတော့ဘူးဘာလို့ကိုကအစာလေးပဲထုတ်ရသေးတယ်ဟိုမှာပြောတဲ့ကောင်ကထွက်လာပြီဆိုတော့ကိုကပြောရတော့လေတပတ်ခါလို့သိရတယ် horizontal lake view နေပြီးတော့ horizontal lake view မှာအကြီးကြီးတယောက်လာတဲဖို့ရှိတယ်14ရက်နေည15ရက်နေပြန်တယ်အဲ့အကြီးကြီးကဘယ်ရလဲဆိုတော့ကျွန်တော်တို့ရဲ့အင်းကြီးကြီးရပါဘူးမလာလို့ရှိတယ်လာပြီးတွေ့မယ်စကားတွေပဲပြောမယ်အဲ့မှာမူဝါဒတွေပါလာမယ်ပြီးရင် option နှစ်ခုသုံးခုသုံးခုလောက်ပေးသွားနိုင်တယ်အဲ့ပေးတော့ option တွေဘာဖြစ်မလဲမသိဘူးစိတ်ဝင်စားဖို့ကောင်းတယ်အဲ့ဒီအခင်းကျန်လာတယ်အဲ့ဒီအခင်းကျန်လာတယ်အဲ့ဒီအခင်းကျန်ပြီးတဲ့အချိန်မှာကျွန်တော်စောက်ပြောမယ်လို့ကျွန်တော်ပြောတယ်မလားအဲ့အခင်းကျန်မပြီးမချင်းတချို့ကိစ္စတွေခဏထားအောင်မယ်လို့ပြောတာသုံးတာခဏထားမယ်လို့ပြောတာလာဖို့ရှိတယ်ကြားတယ်ဘယ်သူလာလဲလို့မမေးနဲ့ခင်ဗျားတို့သိအောင်ပြောလို့ဆိုရင်ကြီးရယ်ကောင်းကြီးကြီးကောင်းကောင်းကြီးကြီးတယောက်လာတယ်အဲ့တော့လာမယ်လို့ကြားတယ်ကြားနေရပြီလာခဲ့ရင်ငါ့ဆက်ကဘက်ကလောရမယ်အလုပ်တွေရှိတယ်မေးရမယ်မေးခွန်းရှိအဲ့မေးခွန်းနေလောရမလို့တွေမလုတ်ဖြစ်ခဲ့ရင်တော့နာဆာကရဲ့အားနဲ့ချက်မလုတ်ခဲ့ရင်တော့နာဆာကရဲ့တန်တမန်ပြူကပြောင်းပြောင်းတယ်လို့ခေါ်တယ်ပေါ့နော်ဆိုတော့ဘာလို့ဒီလိုပြောလဲဆိုတော့ဗိုလ်ချုပ်ကြီးမရလိုက်လို့ဟာဒီလာရှိုးကိစ္စဖြစ်ပြီးတဲ့နောက်မှာဗိုလ်ချုပ်ကြီးမတရုတ်မုံတီးဝါတိုင်းတော်တော်ဖြန့်နေတာတွေ့ရတယ်လို့ဒါပေမဲ့တရုတ်ရဲ့အကူအညီကိုလည်းတိတ်တခုလေးမျောလင့်နေတွေ့ရပါတယ်နော်အဲ့တော့တရုတ်ရဲ့အကူအညီကလည်းဘယ်လိုဆက်ဖြစ်မလဲဆိုတော့ကျွန်တော်ဆက်ပြီးကြည့်ကြတာပေါ့နော်ခုလိုလို့ဆိုတော့ဒီမန်လေးကူတော့တိုက်မဲ့အခြေအနေကတိတ်မဝေးတော့တဲ့အခြေအနေမှာရှိနေပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီမှာဘောမပုတ္တရကလည်းဒီစစ်တက်ကြီးရပါနော် Global Fire Power ကြီးကိုမထုတ်သေးလို့ပါနော်အဲ့ဒီ Power ကြီးကိုဘယ်တော့ထုတ်မလဲဆိုတော့ဟာကိုပြောထားတဲ့ video file လေးချက်ကြည့်လောက်နော်အကြမ်းဖက်တိုင်းရင်းကမှာစီးမရှိဘူးဘောင်မရှိဘူးခဏတို့မှာဥပဒေမရှိဘူးခဏတို့လက်နက်ကိုစစ်ပြီးတော့လဲတာတက်တော့နေတာအဲစီးနေကန်းနေဟဲ့စီးနေကန်းနေဒီစစ်တက်ကနော်ဒီ PDF တွေကစီးနေကန်းနေနေရတာနော်အခုလက်ရှိအနေအထားကပြည်ပကျူးကျော်စစ်တက်ပိုးပြီးဆိုးသွားတဲ့အနေအထားဖြစ်တယ်အဲ့ဒီအချိန်မှာတော့ဒါတောင်မှနော်အခုတက်မော်က Global Fire Power ကိုထုတ်မပြသေးဘူးနော်အခုလက်ရှိစစ်ပွဲအကုန်လုံးမှာတက်မော်ကနေပြီးတော့ထိုးစစ်ကာလကိုမရောက်သေးဘူးခင်ဗျာကဲထိုးစစ်ကာလမရောက်သေးဘူးတဲ့ခံမခံနေရလို့ဖြစ်မှာတယ်နော်အဲ့လို Global Fire Power ဆိုတာက Global Fire Power ဆိုတာကလေမြန်မာနိုင်ငံနဲ့ခြားနိုင်ငံနဲ့စစ်ဖြစ်လို့ရှိရင်နိုင်ငံတစ်နိုင်ငံနဲ့စစ်ဖြစ်လို့ရှိရင်ထုတ်ပြရတဲ့စစ်စွမ်းအားဒါကိုမပြသေးဘူး
Eddie Global Fire Baba, Tobia, and Chain Yolushin, that Kamaru can I see Zula Tava. Nakutaro, TBC Mugum, BBC the name of Alessio, don't say Suji, a tang, and King Eric, BBC Gun in that building. So, don't say Suji, ma, Alon Pia, Tang Nayoshi. Tali met, Diki Eric, and Lulu, Tabia, and Lucy, who Tabia, Media, and Ganibu, Dikango, don't chat, you know. The hero King Eric, and Nangay, go long, and Nangalong Namde, but the Kuamadi. Any boomer, the Pamadi, who showed ya, Pamia, Nangay, who don't chat, you know. So, Lucianaga. ตัวจมารุดีงั้นจะคลีไว้ก็โจ้กูเช็ดขาจ้ารอมาแล้วจมารุดำรงเอาเราเสียใจจมารุดนั่งเงี้ยสู้อาเสียใจก็โจ้แกตัวโตมีเสียติดหน้าแกอ่ะเนี่ยมาอาใจตัวยังก้องนี่ปวดท้องปวดใจโอ้จมารุดผู้มูลาเนี่ยคลีอยู่เลยอ่ะจมารุดโจ้กูเช็ดอ่ะน้องสาบีรีเนี่ยติงเงี้ยอะไรกระดาษรีเนี่ยติงเงี้ยอะไรเช่นเนี่ยติงเงี้ยมาลุ่มยามาพี่มีมาบ้าหงอยู่อ่ะยี่ผู้อ้าวเส้นรู้ตัวยี่เอาหนีมวยยามี ที่รู้มิวเอาเส้นสิ่งใดเอาเส้นแล้วที่เดียวพอจะมาดูที่รู้เต็งแก่ถ้าเป็นไม่เอาเส้นเลยตอนนี้เอาเส้นสุดจีก้าเป็นลูกหายไม่ใช่ถ้าเป็นเบี้ยวไม่เนาะจะต้องไม่เนาะจะต้องไม่เนาะตัวเตยอยู่เนาะรู้มิวมาพี่มีบ้าบ้าหงอยู่อ่ะยี่ผู้อ้าวเส้นรู้ตัวยี่กองดีมวยยามีผู้อ้าวเส้นตอนนี้เอาเส้นสุดจีก้าผู้อ้าวเส้นรู้ตัวยี่กองมวยท่าเด้อละทำยูยูดีมวยท่าเด้อ เนาะเอาเส้นไปเอาเส้นมิวสิกอะไรโซบิโอลูมิโอตัวไว้เอาเส้นมิวสิกเปียบอะไรเนาะแต่เส้นชิโนชินที่กางโอเคอะไรกูโบจ้องเอาเส้นมีอะไรสุดลูร้องแค่เดียวช่างกูรังกันเราดิใช้เส้นไหนบ้างเนาะที่ไต้หวันนี่ที่มีอะไรมาดูดิทำมิวดิที่ตู้พ่อใหญ่เราชี้เดียวเนาะพี่เมย์ไต้หวันนี่ส่วนเลยสกับพี่เมย์ปงสังวานเราแกไม่ยังไงเนี่ยแต่แกพามาที่เนี่ยไม่ชี้เดียวเอาสุบะเนาะ ถ้าล่ะหนูตาเก่าสอนอีกโบจ้องใส่ไม่ถ้าล่ะเอาใส่ไม่ได้พอสุดที่กูรันดีนี่จะมาลุกที่แกเลยที่วันนี้ตาก็ไม่สู้กับเสียเสียมาแพ้สิขนาดยาลุกยามาปีนี้มาป่าแกยาลุกตู้ตาเด็กกูมาพิ้วสู้นายนาบ้ามาพิ้วทางนายนาบ้าสุดพระเจ้าเลยโอ้เจ้าเดียวหนูใจยิ่งกูใจเป็นแกลุกหนูใจยิ่งดีปัจจามาหนูใจยิ่งดีทุกอย่างหนูใจยิ่งดีแต่เดียวโยชิใส่แต่กูเช็คให้ไม่เก่ามาลุกถ้าเป็นไม่กูเจ้าเดียวแต่มีเอาใส่สุดที่ก้า มิวตาเยสุระที่แบกขึ้นมาอารมณ์ไม่เพี้ยนต่อมาบุ้มมีบ้ามีหนาวอู้แม่ตัวเด็กไม่มาเจ้าเนาะพี่เบี้ยวไม่เนาะใช่ใช่เลยเนาะโอ้เจ้าก็มิวตาเยกูที่ถ่ายรูปจะมาดูการดูตาเก่าสองนี้ปู่เจ้าเอาแสงที่รูปเจ้าขอใจที่รูปมิวเนี่ยมาจะมิวตาลงอ่ะลิ้นใจถ้าเป็นแม่ปู่เจ้าจะมีเอาแสงสุดที่บ้าเบี้ยวเลยมิวตาเยสุระที่แบกขึ้นมาอารมณ์ไม่เพี้ยนต่อมาถ้าจะมีบ้ามีหนาวอู้แม่ตัวเด็กจะมีไหม ทุกคนเลยทำดีรูปพี่นี่ไปสวยทุกตาเก่งเอริสวยตัวน้องเก่าอ่ะปู่สู้ได้ปู่เจ้าตัวปู่เจ้ามีสวยช่างร่างดีรูปเก่าปู่พี่พี่ซีรูไอเอฟฟี่รูปพี่เพื่อนมีแค่เนาะบ้าพี่ว่าดีรูปพี่ว่าเนาะดีรูปจอมพลังมันนี่แหละมีตัวมีเจ้าก็แต่แกนั่งเงี้ยอุ้ยช่างเก่าช่างรูปอาซาลีจ้าเลยว่าเนาะดีรูปเป็นสุชิตเจ้าดีรูปพี่นี่ฮาร์ร์ได้รู้สิมาพี่ว่าเนาะได้รู้เลยดีตัวใหญ่ไม่ใหญ่เยอะเยอะเยอะใส่เยอะมาเลยเจนซีจ
没有油呢，这这里个设施也高嘛呢，都在院里头了高，啊，表弟表太难，表太难不对呢，南京早呢是表弟家伙呢，后面就闹出来地，宝马都要个牌子来接脚呢。哎，你跟你我该十多年你不呢，我该那十多年你出家了，天里的不哈啦，不老了拍车，第二呢，阿里雷龙高呢也。你呀，说的也，我跟你讲嘛，昨天这也突变了的，都罗的呀，个了，都罗，反正昨天这也来说了，这多年那空，不他妈来呢，都这样来一段嘛，都罗等把牙洗干的，南边生那苦，喏，南边生那苦嘛，都罗听着他的苗呢生那苦嘛，都罗的地，这牙肚子，喏，不好这牙肚子动物，开眼这牙肚子猎物，苗呢这牙肚子食物，乌不的心里，困难乌罗过的，啊，龙卡安啦，安天来说的，明天也给突变个的。没得要投变的，阿拉这个不都要投变的来说的 ，DNLA、PSLF， 也推木脚、木脚大风脚，不好推欧洲也谈那木脚、木脚大骨脚、大骨架 ，sorry， 不好推欧洲也谈那木脚、木脚大骨架，不好推欧洲也谈那木头谈那木头不木脚大矮脚，那都罗的呀，那不罗的呀，我再要不罗，昨天投变的。So the bone nigga, the bone netua, hola. A young girl, low lab, Nasaka, the bone nigga, the sister, the bone, Nasaka, soya, jigo, Nayago, the race of young name, Macado, hola. Payenne yet, low, how more the beer, cheap, I think, will young me.
ไอ้ดอนาซากะอโซยาจีบาลงมาเลยยะนี่นาซากะอโซยาจีตะมารุไต้บีเยคันเมเรคันบอเตยาวินอโซยาผิดเดนาซากะอโซยาจีเยกုံไต้ขะโกไต้ขะชื่อบ่ชื่อดอเนาะนาซากะตองนาซากะอโซยาจีเยกုံไต้ขะนี่เบยอกกုံเลชิอาจารย์พะรันนะไก่เนี่ยนี่อะกูตูรุไต้ไต้ไม่ยาชื่อเดญูเนเรมาอะกู อานาต้องยะลงโกตีเมียงลุกลาบิฮล่ะอุ้ชุบเยอานาอุบเรปิเยอานาเตยาสิยเยอานาโกอะกูอะห่าดิโกอานาต้องยะลงโกตูโลแท้งจ้องบิรอทุกไก่นาบิรอตูโลลุกลาเกบิอะกองแท้พอลาเกบิยะนี่นาซากะอโซยาจีตูโลโลเนาะมะนาโลผิดเนาะอะบ่าออนี่บิลุกไหนเกบิล่ะหึอีหลองสุตะเมรานะญะมานายงานนอมาชื่อเดปีเนต้ายตี้ตี้โกเล่ชื่อนาซากะอโซยาเยอานาตะยอกมุชื่อล่ะฮะอานาตะยอกมุชื่อล่ะอุบเรโซมมุชื่อล่ะยะนี่ไม่ชื่อหรอบ้ามา แกจะมาดูปีดูดิเมฆุนทุบลาบิเอ๊ะถ้าเป็นแม่นาซากะอโซยาจีกะอุบดิดีอานาแท้งดีอานาต้องยันลงกูจะมาดูปีอังสุตะมาละเนี่ยมานายงานเนี่ยมาชื่อเนี่ยโน่เนี่ยอาลงกูอานาตะยอกมุไม่ชื่อแกไปแม่เล็กชื่อตะบงนี่กะตูรู้ทิ้งชุบเนี่ยมาชื่อเนี่ยเนียนเยดิกูย่าบีโซดาเนี่ยชิ้นอานาตะยอกมุกูอะกองแท้พอแกเลยหุล่ะเตียสิยินเยอุบดิปิวเยอุชุบเยอานากูชิ้นอะกองแท้พอแกเลยอืมเนี่ยบ่บ่าจั่นลงบ่ ยันนักไก่จีเกจิตเต็มรอกาเวยอุซิจุเต็มรอจีเต็มรอเผ่ซีจีนะนาซากะอโซยาจีจะเนี่ยดีลุမျိုးပဲအချက်ကွဲခံပြီးကြည်နေတော့မှာလားဒါမှမဟုတ်ခေါ်လိုက်လေခေါ်ပြီးဟုတ်ပြီကျွန်တော်နောက်ထပ်ပါတော့ပေါ့ကရုံးကလေသူ့ရဲ့တပည့်ကိုဒီသူ့မဲ့တပည့်သူ့ရဲ့တပည့်လူမိုက်ပေါ့နော်လူမိုက်ကိုဖမ်းခံရလို့ပေါ့နော်ဘယ်လိုမျိုးကြည်ကွဲနေစတာတစ်ချက်ကြည်လောက်နော်ဟုတ်ဦးဇင်းတို့ကတော့တိုင်း
ကြံ ခံ ရ လို့ သေ သွား ရင် လဲ ဦးစင်း တို့ နောင် တ မော့ မရ နောင် တ မရ ဘူး ပေါ့ နော် ဘာ ဖြစ် လို့ နောင် တ မရ ဆို ဦးစင်း လုတ် တဲ့ လုတ် ရက် တိ တိုင်း ပြည် နဲ့ ဘာသာ တရဏာ အတွက် လုပ် နေ ရ ဖြစ် တဲ့ အတွက် ကြောင့် လူ ဆို တာ သိ Okay နော် ဘာသာ တရဏာ အတွက် တဲ့ အကုန် လုံး ဝိုင်း မှာ သူ တို့ ဟိုမှာ ဖမ်း ဖို့ လုပ် နေ ကြပြီ နော် ဒီ သာသနာ နဲ့ ပတ်သက် ပြီး တော့ လဲ လူ တွေ ပဲ ဦးစင်း လဲ တရား မှာ လို့ သူ တို့ လဲဟိုဘောအချန်ဒီကန်လောက်တိုင်းကြီးကဆိုင်းပုတ်ကြီးမှာဒီလိုမီးတချို့တဲ့အထက်မှာစာရေးထားလို့ငါပြီးရင်မင်းအလှဲ့ဆိုလို့လိုပါပဲเนาะအဲ့ဒါဥစဉ်ဒီရက်ထဲမှာတော့ဥစဉ်တို့စိတ်မကောင်းတာတော့အမှန်ပဲပေါ့เนาะဥစဉ်ရဲ့အတက်ကိုကာဝယ်ပေးသွားတယ်เนาะဥစဉ်အတက်ကိုညအချိန်မရှိအချိန်ကမှဒီ2021ပေါ့เนาะတော်လိုက်ဒီလိုလုံနေခြံသားတွေပြနေအချိန်မှာညမထွေရမိတ်ထုတ်ထားတဲ့အချိန်မှာဒါဥစဉ်အတက်ကိုကာဝယ်ပေးသွားတယ်ပေါ့ကာဝယ်နေဟိုဘက်ကလာတယ်ကြောင်ပဲမှားပဲဘူးဘလို့ပဲဘူးညအချင်းမရှိချင်းကရက်ခိုင်းတာမြတ်တဲ့ကြောင့်လူတို့မှလည်းဓာပါတယ်သူဘက်ကကိုခိုးရင်းနဲ့ဥစဉ်တပည့်ခုတ်လိုက်တယ်သူကတယောက်သေးသွားရပေါ့နော်နှစ်ယောက်တန်ရတန်းထောင်ကျသွားရောထောင်ကျသွားရပေါ့နော်ဒါလည်းဥစဉ်တော့ပြင်သာစခန်းမူပြင်သာစခန်းမူလက်ရှိရှိပါတယ်သူအတုံးမကြသူရုပ်မာတာလားအတုံးမကြတာတော့မသိပါဘူးနော်ဒါဥစဉ်ကသူ့မိသားစုအရေးရှိတယ်ကြောင့်မနိုင်ဘူးဒီညအချင်းမရှိအချင်းကလာတဲ့သူရဲ့ဓာတ်ကိုဒီဦးစင်းကိုလာပြီးလောက်ကြိုင်တဲ့သူရဲ့ဟာကိုကြတော့သူကနော်ဒီဓာတ်ကိုကြတော့တရားရုံးမတင်မဲနဲ့ဖျောက်ပလိုက်ဦးစင်းတပည့်ဆယ်နှစ်ကြာသွားဆိုကြတော့တရားရုံးကနော်ဆယ်နှစ်တော့ဒါအတိုင်းခရိုင်ရုံးမှာအယူခံဝင်ထားပါတယ်ကြအတိုင်းမန္တလေးတိုင်းခရိုင်ရုံးမှာအယူခံဝင်ထားတယ်ပောက်ကူရဲ့တပည့်တွေအားလုံးကဒီလူမိုက်တွေပဲနော်ဇိုးတွေများတယ်ပေါ့နော်အဲ့ဒါတွေကိုမဟုတ်ပတ်စံပေးပြီးတော့မွေးစားထားတာပေါ့အဲ့ဦးစင်းတပည့်တွေမန္တလေးမှာပေါ့နော်အဲ့ဒီမန္တလေးမှာကြတော့လေပြန်ပြီးမှကျွတ်တူကနှိမ်ခမ်းရတယ်ကြဦးစင်းတပည့်တွေထောင်ကြရလေဦးစင်းတို့ဟုတ်လားဟုတ်ဦးစင်းတပည့်တွေပြောတယ်ဦးစင်းကအတွင်းရမယ်ရှင်းမယ်အခေါင်းထဲရှင်းလို့မရဘူးဆိုစကားတော့ဦးစင်းအများတန်းပြောထားတယ်နော်ညအချိန်မရှိအချိန်ကငါတို့လာလို့ရှိရင်တော့ဟုတ်လားမလည်းဘာမှမတိုင်နိုင်ဘူးမင်းတို့ဒေတွန်းတက်တဲ့ကောင်တည်းညဝေတယ်ကနော်အကိုဘက်ကလည်းဦးမူတော့လိုတယ်ပြောတယ်ဦးစင်းတို့ပြောတယ်နော်တပည့်တိုင်းတပည့်တိုင်းပတ်တာစာရေးလဲဦးစင်းအများတန်းဩဝါဒပေးတယ်ပုံစံဒါမျိုးနော်တတိဝရီကထားဖို့အတွက်နော်တတိဝရီကထားဖို့အတွက်ဒါလေဦးမှုဆိုတာကခုခံမှုပေါ့ကိုယ်တည်းမတည်အောင်ခုခံခိုင်းတာပေါ့နော်ဒါမလုံးနဲ့မင်းတို့တက်ပါလို့တော့ဦးစိုးတို့ခုမှဘာလို့မှမပြောဘူးနော်ဟုတ်ပြီအခုမန္တလေးအိုးဖို့ထောင်းပါလေဒီတိုင်းပဲလူဘဝခံရတယ်ဦးစိုးတပည့်တွေဒါတပည့်တယောက်တကယ်လို့လာဦးစိုးတက်ခတ်လက်တွက်တွက်ခတ်ဆွာဆွာခမိုက်မိုက်တပည့်ထောင်းချောင်းထည့်ရဆိုဦးစိုးလက်ခံပါတယ်ပြင်မပြောပါဘူးနော်အခုတော့ခိုင်အေးဘာမှဓာမီထိုးပေးတဲ့နော်ဘေလူဝခါကိုစင်အဲ့အဆောင်မှုအိဆောင်လေးအဆောင်မှုနှစ်နဲ့တကြီးကျုပ်ပေါ့ဗျာအဲ့ထောင်ထဲမှာအကျန်းဖက်တွေနဲ့နော်နိုင်ငံသမားတွေနဲ့အစဉ်ပြေတဲ့အဆောင်မှုပေါ့6လပိုင်းမှာတာဝန်ယူတဲ့အဆောင်မှုအိဆောင်လေးမှာနော်ခန့်အခန်းနဲ့တကြီးကျုပ်ပေါင်းပြီးမှထောင်ပိုင်းကတော့အမတော်ဘက်ကရက်ဖက်ပြောင်းလာတဲ့ထောင်ပိုင်းက
ူတို့အပြောင်းအရွှေ့နဲ့သူတို့ကွက်တီလောက်တက်ပြီးမှဒါဥစဉ်ပေါက်ကိုတော့တပည့်ထောင်နဲ့ထောင်ပေါင်းထဲ့กว่าဆိုပြီးမှဒါတော့ထဲ့လိုက်တယ်ပေါ့နော်ထဲ့လိုက်တယ်မကွေးထောင်ဆင်မကောင်းဥစဉ်ဘာပြစ်မှမရှိဘဲနဲ့ဥစဉ်တပည့်ကိုထောင်ပေါင်းထဲ့အောင်သူတို့ရဲ့ရည်ချက်ကတော့ဥစဉ်ထောင်ပေါင်းထဲ့ဥစဉ်ဒီထောင်လာရတာကြည့်ရပေါ့နော်ဥစဉ်ထောင်ထဲ့ရင်ဥစဉ်ဒီတပည့်တွေကိုပြစ်မထားမှသူတို့တို့တည်ရတန်းဥစဉ်ရှိမှတည်ရချင်းမန်းနဲ့သူတို့တည်အဲ့တော့ဥစဉ်ရမယ်မကွေးထောင်ကိုထောင်ပေါင်းတော့ထောင်ဝင်စားလိုက်ပို့မလားထောင်ဝင်စားလိုက်ဖို့လို့ရှိရင်ဒီနေ့မဟုတ်ဒီနေ့ PDF တွေနဲ့တွေ့မှာပေါ့နော်။ဒီလောက်ကြံခံမှာတတ်ခံမှာဒီပုံမှန်ဖော်ရလားလို့အောင်းမရတယ်။အဲနဲ့ဥစဉ်ကညွှန်မှုကြဥချုံဝင်ထွန်းစီကြွားတယ်။ဥချုံဝင်ထွန်းလို့တွေ့တယ်။ခင်ဗျားတို့လို့ကျုပ်တပည့်ဘာဖြစ်ရှိလို့ထောင်ပေါင်းထည့်ရလဲပေါ့။ဒီလောက်ကျုပ်တပည့်မှာအပြစ်ရှိလို့ထောင်ပေါင်းတော့ကျုပ်တပည့်ခြေတော်လည်းမတန်ဘူး။ခြေတော်လည်းမတန်ဘူးပြဒုက္ခိတပါလို့။ဘာဖြစ်လို့ထောင်ပေါင်းထည့်ရလဲ။ခင်ဗျားတို့အဲ့လာကြီးရောခင်ဗျားတို့ရုပ်မာလွင်းနေပေါ့ဗျ။ပူးမလင်းလင်းပြောဥချုံဝင်ထွန်းကတော့ဒါဥစဉ်တို့ထောင်မာတော့ကဥစဉ်2000ခွန်ထောင်ကြတော့ကလည်းသူကထောင်ပိုင်းဒါသူကအကတ်ကောင်းတယ်အပိုင်းတယ်ဘာဖြစ်လို့ဆိုဒီမန္တလေးဥပိုးထောင်ကြီးကိုဖောက်ပြေးတဲ့သူဒါချိုအနချိုခန်းလို့ဘာလို့မကွေးထောင်ချိုခန်းဆိုတာနာမည်ကြီးနော်ဒါမွတ်စလင်ဆိုပြီးနဲ့ဗာရိုက်တီးကတော်တော်ကိုင်းချင်းတော့ဖောက်ထွင်းမှာနာမည်ကြီးဝိဇ္ဇာချိုခန်းလို့နေထိုင်လင်းလို့ထောင်ထဲမှာဟောလာနန်းတွင်းကိုဖောက်ပြီးမှဟိုပြေးတဲ့သူပေါ့ဗျနန်းတွင်းစတားတယောက်တက်ပြီးအဲတော့ကပြေးပြီးမှနန်းတွင်းဖောက်ပြီးပြေးတဲ့နေထိုင်လင်းတို့ဟိုမကွစိန်ရန်ကုန်မြို့လေကောင်မှာလေလိတက်တဲ့သူနာမည်ကြီးတဲ့သူ၃ယောက်ထောင်ဖောက်ပြည်တယ်ထောင်ဖောက်ပြည်ဟိုဘက်ထိရောက်ပါတယ်ပြန်တော့မိကျင်မိဝရန်ကောင်တယောက်ကြောင့်အဲ့လိုထောင်ဖောက်ပြည်တဲ့ထားတော်မှာဥချုံဝင်ထွန်းကဘာနာသာမှမကြည့်ဘူးအဲ့လိုအကတ်ကောင်းတာသူကလူကြီးပိုင်တယ်လူကြီးပိုင်တယ်ပျော့ပျော့နဲ့နဲ့ကြောင်ချီအဲ့တော့သူ့ကိုဥစဉ်တော့တွေ့တယ်တခါကြီးခင်ဗျအဲ့လိုတော့မလုံနဲ့ကြားလို့ခင်ဗျတော့အဲ့လိုကျင်သူကတော့မတိရောဘောသူတို့တို့လှုပ်ထားသူမတိရောဘောဆောင်းမှုကြီးလှုပ်ပါလားဒါပြန်ခေါ်ပြပါမယ်ပေါ့မန္တလေးထောင်ဥစဉ်မှာမကွေးထောင်ဒီထောင်ဝင်သားတို့တွားပူတာရန်ခက်ခဲတွေ့ခက်ခဲတွေ့တယ်နိုင်ပြီးပိုင်နေဆိုရလဲကျုပ်တည်တယ်နော်ခင်ဗျားတို့ကျုပ်တို့ရှိတော့လဲအဲဒါထောင်ကြီးအောင်မှဓာတ်လိုက်ပြီးမှသေဝရတာလဲဘာမှဖြစ်ဘူးကျင်သားဟုတ်လားနော်ထောင်ဖောက်ပြရလဲခင်ဗျားတို့ဘာရသူမှမထိခိုက်ဘူးနော်ခင်ဗျားလှုပ်ချင်တိုင်းလှုပ်လို့ရတော့ရလိုက်မယ်တနည်းဘဝဆိုတာခင်ဗျားမကူးဆိုတာမမေ့နဲ့ခင်ဗျားလဲကျုပ်เจ้าကိုကောင်းကောင်းတည်တယ်ကျေနော်ဒါအချင်းချင်းနေနော်ထောင်ပိုင်းဟိုမှလည်းကြုံကြောင်းကိုပေါင်းကောင်းတည်တယ်ဒါတွေဆိုခမရတပည့်တွေကကျုပ်တပည့်ထောင်ပေါင်းထိုက်လိုက်တာနော်ထောင်ပိုင်းအပြောင်းအလဲမှာခမတို့ဟိုကအခုထောင်ပိုင်းတန်တွေဆိုတာကဥစဉ်တို့ငငယ်ရဲထောင်ပိုင်းလှုပ်လာပေါ့ဝင်တယ်ဟိုကတော့ဥစဉ်တို့ကြောင်းဝါရထောင်ပိုင်းတော့စစ်တပ်ဖက်ကကြောင်းလာတဲ့ထောင်ပိုင်းသူကြောင်းဝါတဲ့အချိန်မှာခမတို့အပြောင်းလဲကျိတ်လိုက်တယ်ကဲခမင်းလို့ပြောနေရမို့ကျုပ်မှထောင်ဝင်စားတော့ခက်ခဲတွေ့တယ်အန်ရဲ့ရင်ဆိုင်ပြီးမှကျုပ်မှသွားတွေ့ရတယ်ခင်ဗျားကခုအကျုပ်ရှိတဲ့ထောင်ဝင်အပ်ပေးတယ်မဝေးထောင်အာဒါကတော့ပေါ့ကိုတော့တပည့်တွေပါဘာညာထောင်မှကြည့်ပြီးပေါ့ခင်ဗျားအပ်ပေးလို့မကြောက်ကျုပ်တို့ပဲထောင်ပိတ်ခံရတယ်ကဲကျုပ်တို့ပဲထောင်ပိတ်ခံရတယ်အခုမန္တလေးထောင်မှာကျုပ်တို့ပဲ၃နှစ်ကျော်ရှိဘသူနဲ့ရန်ဖြစ်ဘူးလေဘသူနဲ့ကရဏဖြစ်ဘူးလေခုထောင်ပြောင်းလိုက်တဲ့သူကအခုမဝေးထောင်မှာခင်ဗျားလွတ်လိုက်တော့ကျုပ်တို့ပဲတစ်ခါတိုက်ပိတ်ခံရတယ်ပညာပြခံရတယ်အပြစ်ကတော့ဘာပြင်းမမတည်ဘူးရန်ဖြစ်လာတယ်တိုက်ပိတ်ခံလဲဝိုင်းမန်ထိုးခံရတာကျုပ်မတည်ဘူးအနေငယ်ဒီမှာလည်းမဝိုင်းထွေလာဘာလာအကြောင်းစုံကျုပ်မှာဘာမှမတိရသေးဘူးထောင်ဝင်စားတော့တွေ့တယ်ကျုပ်နောက်တယောက်ကိုထောင်ဝင်စားတွေ့ခိုင်းရတယ်အတွေ့မခံလူတွေ့မခံနားတော့မယုံမှကြပါနဲ့ဦးစင်းတို့ဒီချိန်မှာကအရေးကြီးတဲ့အချိန်မှကြောက်မှာကျုပ်ကလည်းကျုပ်တပည့်ထီးရင်လုံးဝခံချင်တာမို့ကျုပ်တပည့်တွေအပြစ်ရှိလို့လုံတယ်အပြစ်ရှိလို့ထောင်ပြောင်းထည့်တယ်ထောင်ထဲမှာသူကမငင်းမထောင်ပြောင်းထည့်ကျုပ်လက်ခံတယ်အချိန်နေရာလက်ခံတယ်နားတော့အခုကခင်ဗျားတို့တိတိကြီးနဲ့ယုံမှတယ်ဗျာကျွန်တော်လူမိုက်တွေမွေးထားပြီးတော့လူမိုက်တွေကိုယူသားပါလေလုံးနေနော်ဒါလေကျုပ်ကိုစိတ်တိုက်ကြအောင်ကျုပ်ကိုခင်ဗျားတို့ကဟုတ်လားပေါက်ဝဲအောင်ကျုပ်ကိုဒီလိုဖြစ်ထောင်မှလာအိမ်မှာဆန္ဒပြကျုပ်ကိုထောင်နဲ့ထည့်ချင်တာလားဦးချိုးတို့ခင်ဗျားတိပါလေပေါက်ကိုတော့ထောင်နဲ့မှာတော့လည်းဘလို့နေထားနေတယ်ဘသူမှဂယူးမဆိုင်ဘူးကိုမှန်လို့ရှိရင်တော့ခင်ဗျားတိပါလေပေါက်ကိုတော့ထောင်ကြောက်တဲ့ကိုတော့မဟုတ်ဘူးဆိုတော့ခင်ဗျားတိရေနော်ဦးချိုးတို့ခင်ဗျားတပည့်တွေကိုခင်ဗျားပြောထားနောက်ကျုပ်တပည့်တယောက်ရှိတယ်ခင်ဗျားထောင်ပြောင်းဖို့လုံနေတယ်နောက်တော့ကြောက်တယ်ပဲရှိသေးရခင်ဗျားတို့ထောင်ပြောင်းဖို့လုံနေကြမ်းနေတယ်ခင်ဗျားတို့ထောင်ရတယ်ဘာအတိတ်တွေရှိလို့ကြောက်တယ်ပဲတော့အဲ့လိုလုံနေရလဲကဲဒါတော့ပောက်ကရရဲ့ဗီဒီယိုဖြစ်ပါနော်ဟုတ်ကဲ့ဒီနေ့မှာတော့ကျွန်တော်ကြည့်ခဲ့တာတော့ဘောမာရဲ့ဗီဒီယိုဖြစ်ပါနော်အဲ့တော့ရမခါကြပြီးနောက်ပိုင်းမှာတော့အားလုံးအောင်နော်တတိတဖုံနဲ့ကောက်နေကြတာပါနော်အဲ့တော့ကောက်ကိုရရဲ့ဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပေးတာသူပဲကျေးဇူးတင်ပါတယ်ခင်ဗျား